จะจะนอแชร์ท่าแชร์สกรีนเลยด้วยอารมณ์ดีไหมแชร์ไลน์ไหมโอ้ sorry ว่าคุณแม่จะนอนไลน์นี้จังวะจริงเนี่ยโอ้เนี่ยอะไรดีนะจะนอนแชร์สกรีนเลยลูกทำอะไรเนี่ยว่าอะไรสิเนี่ยว่าอะไรเนี่ยว่าอะไรโอเคว่าคุณแม่ so ทีนี้information session เลยบ่เนาะที่ก้าจะนอนรู้ตัวเองเชื่อเลยเลยโอ้เนี่ยว่าจริงนะมาคุณแม่จะนอนรู้จริงจ้า value added product processing market linkage program บ่เนาะจะนอนรู้ที่ tempo นี้จริงซาตากงထုတ်လုပ်ခြင်းနဲ့စေကွက်ချိတ်ဆက်ခြင်းအစီအစဉ်ဆိုတော့ဟာလေးကိုကျွန်တော်တို့တည်င်းအချက်လက်ပေါ့နော်အချက်လက်အတီးကြောက်ကိုကျွန်တော်တို့ဟိုညွှန်ခြင်းတာပါခင်ဗျာအခုတက်ရောက်လာတဲ့ဟိုဂျင်းထုတ်လုပ်နေတဲ့ဟိုတောင်သူတွေလည်းပါမယ်ဟိုဂျင်း product နဲ့ပတ်သက်ပြီးတော့ value added ထုတ်နေတဲ့သူတွေလည်းပါမယ်ပေါ့နော်ဆိုတော့ဒီအချက်လက်ကိုလည်းဟိုမိမိရဲ့ပတ်ဝန်းကျင်မှာတခြားစိတ်ဝင်စားတဲ့သူတွေရှိရင်လည်းဟိုညွှန်ပေးဖို့ကျွန်တော်အနေနဲ့တိုက်တွန်းခြင်းပါတယ်ဆိုတော့ကျွန်တော်တို့ဒီ Ginger Value Added Product Processing Market Linkage Program ပေါ့เนาะဒီ program လေးကတော့ကျွန်တော်တို့ဒီ GI စက်မြန်မာနဲ့ Impact Hub ကျွန်တော်ကဟိုပူးပေါင်းပြီးတော့အကောင့်ထည့်ပေါ်ထားတဲ့ program လေးတစ်ခုဖြစ်ပါတယ်ဆိုတော့ဒီဟာလေးအသေးစိတ်မသွားခင်မှာကျွန်တော်မိတ်ဆက်ပေးပါမယ်ဒီထဲမှာကျွန်တော်သိရတဲ့သူတွေလည်းပါမယ်ပေါ့เนาะမသိရတဲ့သူတွေအများကြီးပါပါမှာဆိုတော့ကျွန်တော်က Impact Hub ကျွန်တော်ကကိုဖုံးမြတ်ကြော်ပါကျွန်တော်လက်ရှိမှာ Impact Hub မှာတော့ operation တာဝန်တွေအဓိကတာဝန်ယူပြီးတော့ထမ်းဆောင်နေပါတယ်ဆိုတော့ Impact Hub ကကြတော့ကျွန်တော်တို့ဟိုလက်ရှိမှာဒီ SME ပေါ့နော် small medium enterprise အသေးစားအငယ်စားဟိုစက်မှုလက်မှုလုပ်ငန်းလေးတွေနဲ့အဓိကကျွန်တော်တို့ဟိုလက်တွဲပြီးတော့လှုပ်ဆောင်နေပါတယ်ဆိုတော့ Impact Hub ရန်ကုန်ကနေပြီးတော့ကျွန်တော်တို့ training program လေးတွေလောက်တာရှိရယ်ဆိုတော့အခုလိုမျိုးဟို value added product training program လေးဖြစ်ရဲ့ပြီးတော့ကျွန်တော်စီမှာဒီ consultation ပေါ့နော်မိမိရဲ့ product ထုတ်ကုန်နဲ့ပဲပတ်သက်ပြီးတော့ဖြစ်ဖြစ်တခြား business development နဲ့ပတ်သက်တဲ့ဒီ consultation တွေကိုလည်းကျွန်တော်စီမှာဟိုပေးမြန်လို့ရပါတယ်ကျွန်တော်တို့နဲ့လက်တွဲပြီးတော့လှုပ်တူတူလှုပ်သွားလို့ရပါတယ်ခင်ဗျဆိုတော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီ program လေးဘလို့ဖြစ်ပေါ်လာလဲဆိုတော့လေကျွန်တော်လည်းရှင်းပြစမှာစီဆိုတော့ဒီ program လေးကကျွန်တော်တို့ ASEAN German Cooperation Project တခုဖြစ်တဲ့ Promotion of Sustainable Agriculture Value Chain in Asia ပေါ့ ASEAN ပေါ့เนาะဆိုတော့ ASEAN မှာရှိတဲ့ကျွန်တော်တို့ဒီ agriculture sector ပေါ့အဓိကထောက်ပံ့ပေးဖို့အတွက်ဒီ program လေးကိုကျွန်တော်တို့ program လေးတွေကိုကျွန်တော်တို့အကောင့်ထည့်ပေါ်တာဖြစ်ပါတယ်ဆိုတော့အခုလက်ရှိ program ကတော့ကျွန်တော်တို့ GIZ မြန်မာနဲ့ Impact Hub ရန်ကုန်တို့ကအဓိကဟိုပူပေါင်းပြီးတော့ကျွန်တော်တို့ account ထဲပေါ်ထားတာပေါ့เนาะဆိုတော့ဒီ program လေးပေါ့เนาะဒီ program လေးမှာသင်ကြားမဲ့ဒီ value added product တွေကိုကျွန်တော်တို့ကဟိုအရင်ဆုံးဟိုရှမ်းပြည်နယ်တောင်ပိုင်းမှာရှိရဲ့ဂျင်းနဲ့ပတ်သက်တဲ့ကျွန်တော်တို့ research paper ကိုအရင်လုပ်ခဲ့တယ်ပေါ့เนาะဒီ research paper ထဲမှာဒီရှမ်းပြည်နယ်တောင်ပိုင်းမှာရှိရဲ့ဂျင်းထုတ်ကုန်တွေရာဈေးကွက်တွေမှာပုံမှန်အဖြစ်ကျွန်တော်တို့ဒီနေစဉ်စားသောက်ကုန် raw material အနေနဲ့ပဲကျွန်တော်တို့တွေးရတယ်ဟို value added product ပုံစံမျိုးကတော့အလွန်ရှားပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ research paper အပေါ်မှာအခြေခံပြီးတော့ပဲ product တွေကိုကျွန်တော်တို့ selection လုပ်ခဲ့တယ်ဆိုတော့ဒီ product တွေပေါ်မှာအဓိကဟိုလူ30တာများတယ်ပေါ့နော်ဒီ gene base ပေါ့နော် gene အနည်းထုတ်လုပ်တဲ့ဟာနဲ့ gene tea ပေါ့နော်ဒီကျွန်တော်တို့ ginger tea ပေါ့ gene လက်ဖက်ရည်ပုံစံမျိုးထုတ်လုပ်တဲ့ဟာဒီနှစ်ခုကိုကျွန်တော်တို့အဓိကထားပြီးတော့ကျွန်တော်တို့ဟာဟုတ်ပါပေါ့ experimental test တွေလုပ်ခဲ့ပါတယ်ဆိုတော့ဒီ product နှစ်ခုကိုကျွန်တော်တို့ value added product process တွေလုပ်ပြီးတော့မှဒီ lab testing တွေအကုန်လုံးရဲ့ result တွေအပေါ်အခြေခံပြီးတော့ပြန်လဲမျှဝေပြန်လဲတင်ကြားပေးမှာပေါ့နော်ဆိုတော့ဒီ product နှစ်ခုကကျွန်တော်တို့က lab test တွေလုပ်ပြီးသားတခြား experimental test တွေလည်းလုပ်ပြီးသားဖြစ်တဲ့အတွက်ဒါကဈေးကွက်ဝင်နိုင်တဲ့ product နှစ်ခုအနေနဲ့ကျွန်တော်တို့အခိုင်အမာယုံကြည်ပြီးတော့မှဒီ training ကိုပို့ချမှာပေါ့နော်ဆိုတော့ကျွန်တော်ခုနရှင်းပြသလိုပဲကျွန်တော်တို့ value added product နှစ်ခုဒီစဉ်သက်လာတဲ့ပုံစံလေးကိုကျွန်တော်ရှင်းပြပေးမယ်ပေါ့နော်ဆိုတော့နောက်တစ်ခုကကျွန်တော်တို့ဒီ program လေးမှာဟိုတချို့ကန့်သက်ချက်လေးရှိရပေါ့နော်ဟိုဒီ program လေးကိုတခြားဥမာရန်ကုန်လိုနေရာကဟို
ซาร์เวอร์คอนโทรลနေတဲ့သူတွေအနေနဲ့တက်ရောက်ခြင်းနေဆိုရင်တော့ကျွန်တော်တို့အနေနဲ့ limitation လေးရှိပါတယ်ဆိုတော့အဓိကအပြင်ကျွန်တော်တို့ကဒီ champion နဲ့တောင်ပိုင်းမှာမှာအဓိကဒီဂျင်းဆိုင်ပြိုးသူတွေဂျင်းစားတော့ control လုပ်နေသူတွေအဓိကထားရပေါ့နော်အဓိကအပြင်ဒီ champion နဲ့တောင်ပိုင်းမှာနေထိုင်နေသူပေါ့နေထိုင်နေသူတွေပေါ့နော်ဒီတောင်ကြီးတို့ပါမယ်တခြားအောင်ပန်းလို့ပင်းတရဒီဒေသတွေအနေဂျင်းစားတော့တကယ်ထုတ်လုပ်ခြင်းနဲ့သူတွေကိုကျွန်တော်တို့ရည်ရွယ်ထားရပေါ့နော်ပြီးတော့ကျွန်တော်တို့ training ကကျွန်တော်ခုနကလည်းနည်းနည်းရရှင်းပြခဲ့တယ် training ကကျွန်တော်တို့ဟိုအရင်တုန်းကလို virtual zoom meeting တွေနဲ့သွားတဲ့ training ပုံစံမျိုးတွေမဟုတ်ဘူးတကယ်လက်တွေ့သင်ကြားပေးရမယ် training မျိုးစပေါ့နော်ကျွန်တော်ခုနရှင်းပြသွားတဲ့ဂျင်းစားတောက်ကုန်တစ်ခုဒီ ginger tea နဲ့ ginger paste နှစ်ခုကိုကျွန်တော်တို့ကလက်တွေ့သင်ကြားပေးသွားမှာပေါ့နော် step by step အတူရထုတ်လုပ်နေစဉ်စဉ်ဒီ material တွေရွေးချယ်တဲ့ဟာတွေပြီးွားရင်ဘလို့မျိုး packaging တွေသွားမလဲအစချစ်တဲ့ပြင်ဒီလို product material choosing process တွေပြီးွားရင်ကျွန်တော်တို့ product ထုတ်လုပ်တဲ့ဟာတွေအသေးစိတ်ကိုကျွန်တော်တို့၃ရက်ကြာတောင်ကြီးမြို့မှာသင်ကြားပေးမယ်ပေါ့နော်ပြီးတော့ကျွန်တော်တို့ကဟိုဒီ program ပြီးွားတာနဲ့ program တက်ရောက်တဲ့သူတွေအနေနဲ့ဟိုဒီ program ပြီးဆုံးွားတာနဲ့အာဒီ training program ကြီးပြီးွားတာမျိုးမဖြစ်စေချင်ဘူးပေါ့နော်ဆိုတော့ဒီ program မှာပါဝင်တဲ့သူတွေကိုကျွန်တော်တို့ကလက်ရှိ impact hub ဂျန်ကုန်မှာကျွန်တော်တို့ kitchen hub ဆိုတဲ့ဒီ food processing area လေးရှိရပေါ့နော်ဆိုတော့ဒီ food processing area မှာဒီ value added product တွေကိုတကယ်ကိုဈေးကွက်ကိုချဲ့ထွင်နိုင်တဲ့ product ထုတ်လုပ်နိုင်တဲ့ဟိုအာဒီသင်တန်းမှာပါဝင်သူတွေကိုဆက်လက်ဆွဲခေါ်သွားခြင်းနဲ့ပေါ့နော် impact hub ဂျန်ကုန်ကနေအကူအညီတွေနဲ့ဆိုတော့ကျွန်တော်တို့အဲ့လိုအစီအစဉ်လေးလည်းဒီ program မှာပါရှိပါတယ်။နောက်တစ်ခုကကျွန်တော်တို့ဒီ program ကိုတက်ရောက်ရင်ဘယ်လိုအကျိုးကျေးဇူးတွေရရှိမလဲပေါ့နော်။ဆိုတော့ဒီ program ကကျွန်တော်တို့အခကြေးငွေလုံးဝပေးစရာမလိုပါဘူး။ခုနသင်တန်းတောက်လျှောက်သုံးရက်တာအတွက်ကျွန်တော်တို့အစားအသောက်ပေးအဲ့ဒါလည်းအကုန်လုံးကျွန်တော်တို့အခမဲ့ပါ။ပြီးွားရင်ကျွန်တော်တို့သင်တန်းတောက်လျှောက်မှာဒီ product ထုတ်လုပ်ဖို့အတွက် group alive ပေါ့နော်ထုတ်လုပ်ဖို့အတွက်လိုအပ်မဲ့ဒီ packaging material တွေဒီ why raw material တွေပေါ့နော်ဒီလိုအစားရှိတဲ့ပြင် material တွေရလဲကျွန်တော်တို့ဒီတင်းတန်းစီစဉ်နေသူတွေစီရပဲကျွန်တော်တို့ဟိုထောက်ပံ့ပေးသွားမှာပေါ့နော်ပြီးတော့ကျွန်တော်ခုနရှင်းပြသလိုပဲ product ထုတ်လုပ်ခြင်းဒီ product တစ်ခုကိုထုတ်လုပ်ဖို့အတွက်အစင်းစင်းထုတ်လုပ်ခြင်းတွေကိုကျွန်တော်တို့အသေးစိတ်အဓိကထားပြီးသင်ကြားပေးသွားမှာဖြစ်တယ်ဆိုတော့ဟို virtual အရင်တော့ training လိုမျိုးတော့ကျွန်တော်တို့ဟိုကင်မရာလေး off ပြီးတော့နေလို့မရအောင်ပေါ့နော်တကယ်လက်တွေ့ကိုကိုတိုင်းထုတ်လုပ်ရမယ်training မျိုးစားဖြစ်တယ်ပေါ့ပြီးွားရင်ကျွန်တော်တို့ကဟိုဒီ group alike ထွက်လာတဲ့ product တွေကိုလက်ရှိဒီမြန်မာနိုင်ငံမှာရှိတဲ့ဈေးကွက်တွေမှာဘယ်လိုချိတ်ဆက်မလဲဆိုဘယ်သူတွေနဲ့ချိတ်ဆက်ရမလဲချိတ်ဆက်ဖို့အတွက်ဘယ်လိုအချက်လက်တွေလိုအပ်မလဲဆိုတော့လိုအပ်တဲ့အချက်လက်တွေကိုလည်းကျွန်တော်တို့ဟိုသင်ကြားပေးသွားမှာပေါ့နော်ဆိုတော့ကျွန်တော်ခုနကပြောတဲ့အချက်လိုပဲဆိုတော့ထွက်လာတဲ့ product ကိုလည်းကျွန်တော်တို့ training မှာထွက်မဲ့ product ဒီ simple product ခုအနေနဲ့ပဲထွက်မှာဒါပေမဲ့ကျွန်တော်တို့ impact hub ရန်ကုန်ရဲ့အကူအညီနဲ့ဒီ training မှာတက်ရောက်တဲ့သူတွေထဲက product ထုတ်လုပ်ခြင်းနဲ့ထုတ်လုပ်နိုင်တဲ့တကယ်ဈေးကွက်ရအောင်ထုတ်လုပ်နိုင်တဲ့သူတွေကိုကျွန်တော်တို့ရွေးချယ်မယ်ပြီးတော့တကယ်ဈေးကွက်ဝင်တဲ့ product အထိထုတ်လုပ်နိုင်အောင်ဒီကျွန်တော်တို့ထပ်လက်ပြီးတော့ impact hub ရန်ကုန်ကနေထောက်ပံ့ပေးသွားမယ်ပေါ့နော်ပြောဆက်လက်ပြီးကျွန်တော်ရှင်းပြချင်တာကကျွန်တော်တို့ timeline လေးပေါ့နော်ဒီ ginger value added product processing timeline လေးကကျွန်တော်တို့ဆောင်လာတောင်းရနေရနေကျွန်တော်တို့ application ဖွင့်ထားတယ်။အာလက်ရှိ application အရာ champion နယ်တောင်ပိုင်းကချင်းထုတ်လုပ်နေတဲ့တောင်သူတွေတော်တော်များများရှောက်ထားတာကိုကျွန်တော်တို့တွေ့ရတယ်။ဆိုတော့အခု information session လာတက်တဲ့အကူရီမားတွေအနေနဲ့လည်းဆိုဒီ information လေးကိုဖြန့်ပေးစေချင်တယ်ပေါ့နော်ထပ်ပြီးတော့ဆိုတော့ကျွန်တော်တို့ဇွန်လ15ရက်နေ့ကြာရင်ကျွန်တော်တို့ဒီ application လေးကိုပိတ်ပါမယ်။ဆိုတော့ဇွန်လ16ရက်နေ့ကနေ19ရက်အတွင်းမှာတော့ဒီလျှောက်ထားတဲ့သူတွေစီကနေပြီးတော့ကျွန်တော်တို့ခုကျွန်တော်ခုနရှင်းပြသွားတဲ့ criteria အောက်မှာပေါ့နော်ဟိုတက်ရောက်နိုင်တဲ့သူတွေပြီးွားရင် product ကိုတကယ်ထုတ်လုပ်မဲ့သူတွေကျွန်တော်တို့ရွေးချယ်ဟောရမယ်ပေါ့နော်ရွေးချယ်သားမဲ့ဟိုလူပမာဏတော့ကျွန်တော်တို့ကလက်ရှိမှာ15ယောက်ကနေယောက်20လောက်ထိကျွန်တော်တို့စဉ်းစားထားတယ်ဆိုတော့ maximum ကတော့ယောက်20ဖြစ်မယ်ပေါ့နော်ဆိုတော့ဇွန်လ20ရက်နေ့မှာကျွန်တော်တို့ impact hub ဂျန်ကို Facebook page ကနေပြီးတော့ကျွန်တော်တို့ရွေးချယ်ခံရတဲ့သူတွေကိုကျွန်တော်တို့ကျင်းပသွားမယ်ပေါ့နော်ပြီးတော့ကျွန်တော်တို့ impact hub team ကပဲရွေးချယ်ခံရတဲ့သူတွေကိုတောင်ကြီးမြို့မှာတက်ရောက်ဖို့အတွက်လည်းကျွန်တော်တို့ထပ်မံပြီးတော့အကြောင်းကြားသွားမယ်ပေါ့နော်ပြီးတော့ဇွန်လ24ကနေပြီးတော့26 24 25 26သုံးရက်တောင်ကြာတော့ကျွန်တော်တို့ champion နဲ့ရတောင်ပိုင်းမှာရှိတဲ့တောင်ကြီးမြို့မှာဒီ training ကိုကျွန်တော်တို့ဟို practical ground နေနဲ့ကျွန်တော်တို့
ပြုလုပ်သွားမယ်ပေါ့နော်ဒီထဲမှာကျွန်တော်တို့ practice training တွေပါမယ် group presentation တွေပါမယ်ပြီးွားရင်ခုန group alike product ထုတ်လုပ်တဲ့ဟာတွေပါမယ်ပေါ့နော်အဲ့တော့26ရက်နေ့ training ပြီးရတယ်ကျွန်တော်တို့ကမပြီးွားဘူး29ကနေပြီးတော့နောက်ပိုင်းကျတော့ကျွန်တော်တို့ဒီသင်တန်းတက်ခဲ့တဲ့သူတွေထဲကတကယ်အလားအလာရှိတဲ့ဈေးကွက်ပေါ်တကယ်ထိုးပေါက်ခြင်းတဲ့သူတွေကိုကျွန်တော်ထပ်မံရွေးချယ်ပြီးတော့ impact hub ရန်ကုန်နဲ့ပူးပေါင်းပြီးတော့ဒီရန်ကုန်မြို့မှာရှိတဲ့kitchen hub ကနေတဆင်ပေါ့နော်ကျွန်တော်တို့ဈေးကွက်ဝင်နိုင်တဲ့ဒီ ginger paste နဲ့ ginger tea product တွေကိုကျွန်တော်တို့ထပ်လက်ပြီးတော့ထုတ်လုပ်ပါမယ်ဈေးကွက်ဝင်နိုင်အောင်လည်းကျွန်တော်တို့ဘက်ကနေပြီးတော့လိုအပ်တဲ့အချက်လက်တွေကျွန်တော်တို့ information တွေထပ်လက်ပြီးတော့ထောက်ပံ့ပေးပါမယ်ပေါ့နော်ခုန food processing area လည်းပါမယ်ပေါ့ဆိုတော့ကျွန်တော်ထပ်မံပြီးတော့ဒီကျွန်တော်တို့တင်တန်းတောက်လျှောက်မှာဟိုဘာလေးတင်ကြမလဲဘာလေးတင်ကြမလဲပေါ့နော်ဆိုတော့ဇွန်လ24ရက်နေ့မှာကျွန်တော်တို့ဒီဂျင်းအနှစ်ထုတ်လုပ်ခြင်းနဲ့ဒီခုနဂျင်းလက်ဖက်ရည်ထုတ်လုပ်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ product တွေဘယ်လိုရွေးချယ်မလဲပေါ့နော်ကျွန်တော်တို့အဓိကရှမ်းပြည်နယ်တောင်ပိုင်းကိုရွေးချယ်ရတာလဲ raw material ဖြစ်တဲ့ဒီဂျင်းအဓိကထုတ်လုပ်တဲ့နေရာတွေများတယ်ဂျင်းထုတ်လုပ်တဲ့တောင်သူတွေလည်းများတယ်ဖြစ်တဲ့အတွက်ဒီ data ကိုရွေးရပါတော့ဆိုတော့ကျွန်တော်တို့ raw material ကိုစနစ်တကျဘယ်လို site ပြုံးမလဲဘယ်လိုထုတ်လုပ်မလဲပြီးွားရင်ကျွန်တော်တို့ packaging တွေအတွက်ဘယ်လိုထုတ်လုပ်မလဲပြီးွားရင်ဒီ food safety နဲ့ kait ညီတဲ့ guideline တွေကိုဟိုကျွန်တော်တို့ရဲ့ဒီခုန ginger tea pan နဲ့ ginger paste ရဲ့ shelf life တွေရှားရှင်းနိုင်အောင်ဘယ်လိုတွေထိမ့်သိမ့်ရမလဲဘယ်လိုတွေပြုပြင်ရမလဲစားရှိသဖြင့်ဟိုအစင်စင်ကိုပေါ့နော်ကျွန်တော်တို့သင်ကြားပေးမယ်ဒီ वाई ကျွန်တော်တို့အဖွဲလိုက်ပေါ့နော်စံသက်ထုတ်လုပ်ခြင်းတွေပါမယ်ဆိုအဓိကစံသက်ထုတ်လုပ်ရမယ်ပေါ့နော်ဒုတိယကျွန်တော်တို့ဇွန်လ25ရက်နေ့မှာကြာတော့ဒီဂျင်းအနှစ်နဲ့ဂျင်းလက်ဖက်ရည်ထုတ်လုပ်ခြင်းကိုကျွန်တော်တို့ packaging နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးသွားမယ် packaging နဲ့ပတ်သက်ပြီးတော့ဘယ်လို packaging မျိုးကိုကျွန်တော်တို့ရွေးချယ်တင်တယ်ပြီးတော့ဘယ်လို branding မျိုးတွေသွားတင်တယ်ပေါ့ပြီးတော့ဈေးကွက်ကိုကျွန်တော်တို့ချဲ့ထွင်နိုင်ဖို့အတွက်ဘယ်လိုအချက်လက်တွေကျွန်တော်တို့အဓိကစုဆောင်းတင်တယ်ဟိုဘသူတွေစီမှာကျွန်တော်တို့ဒီ product တွေကိုရောင်းတင်တယ်အစားရှိသဖြင့်ကျွန်တော်တို့အချက်လက်တွေကိုအဓိကဆွေးနွေးသွားမယ်တိုင်ပင်သွားမယ်ကျွန်တော်တို့စံသက်ထုတ်လုပ်သွားမယ်ပေါ့ဆိုတော့နောက်ဆုံးနေ့ကဇွန်လ26ရက်နေ့မှာကျွန်တော်တို့အခုနောက်ကအဖွဲလိုက်ထုတ်လုပ်ခဲ့တဲ့ product group product တွေအနေနဲ့ပေါ့နော် presentation လုပ်ရမယ်အဖွဲလိုက် presentation လုပ်ရမယ်ဆိုတော့ဒီ group like presenting လုပ်သွားတဲ့သူတွေထဲကမှကျွန်တော်တို့ကဒီ product တွေကိုဆက်လက်ပြီးထုတ်လုပ်နိုင်တဲ့သူတွေပြီးွားရင် marketing ထိုးပေါက်နိုင်တဲ့သူတွေကိုကျွန်တော်တို့ရွေးချယ်ပြီးတော့ဆက်လက်ပြီးတော့ဒီ impact hub ကိုလည်းပူးပေါင်းပြီးတော့ပေါ့နော်ကျွန်တော်တို့ဟို product တွေကိုဆက်လက်လုပ်ဆောင်သွားမယ်ပေါ့ဟုတ်ဆိုတော့ဟိုဒီနေ့ information ဟို session လေးကတော့ဒီအချက်လက်တွေပါပဲအဲ့တော့တကယ်လို့အခုတက်ရောက်တာတဲ့သူတွေအနေနဲ့ဟိုမေးခွန်းရှိရဆိုရင်ကျွန်တော်မေးမြန်းလို့ရတယ်ပေါ့နော်ဆိုတော့ဒီကျွန်တော် QR code လေးကိုဖတ်ပြီးတော့လည်းအခု inform ကျွန်တော်တို့ application form လေးမဖြည့်ရသေးဘူးဆိုရင်လည်းဖြည့်လို့ရပါတယ်တခုခုဟိုသိကျင်တဲ့အချက်လက်တွေကိုဟိုတခြားလူတွေကိုအမျှဝေတဲ့နေရာမှာပေါ့နော်ဟိုထပ်လက်ပြီးတော့ information အပြည့်အစုံသိကျင်နေဆိုရင်လည်းကျွန်တော်ဟိုဖြည့်ဖြည့်ဟိုမှာကိုဖြည့်ဖြည့်ပေါ့နော်အာဟိုမေးမြန်းနိုင်ပါတယ်ခင်ဗျာဟုတ်အဲ့ဆိုရင်မေးခွန်းလေးတွေမေးလို့ရပါပြီเนาะခင်ဗျာကဲမင်္ဂလာပါမခမ်းပါရှင့်ဟုတ်ကဲ့မခမ်းရင်မင်္ဂလာပါတွေ့ရကြပြီမာဟုတ်ဟုတ်တယ်ဟွာဆရာတို့တန်းတဲ့ကိုလစ်နေတာဆရာဟုတ်တယ်မခမ်းရင်ဟုတ်ဟွာလီဟိုအမကကြတော့ဂျင်းကိုဒီဟိုဟော ready to eat ဟိုစားဖို့ဒီဂျင်းချောက်လေးလောက်တာပေါ့နော်အချိုနဲ့ဟုတ်ဟုတ်ဆိုတော့အမအဲ့လိုဟိုအနစ်တွေထဲဒီလို ready to eat drink ကိုပိုစိတ်ဝင်စားတာလေနောက်ဆိုရင်ရောအဲ့လိုဟာလေးတွေရောဟိုတော့ဖို့အစီအစဉ်ရှိလားပေါ့နော်တကယ်လို့ဖြစ်နိုင်ရင်လည်းဒီဟိုလည်းတက်ချင်ပါတယ်ဆရာတို့ဟိုလုံးမယ်ဆိုရင်တောင်ကြီးဆိုအစင်လည်းတည်တယ်လीဟိုဒါပေမဲ့ဟိုဆရာတို့ဆိုဘောပါဟိုသူကျွန်မထက် priority ရှိရင်လည်းရွေးလို့ရတယ်ဒါကိုလုံးနေတာ deadline ဖြစ်နေတယ်လीအဲဂျင်းနဲ့ပတ်သက်ပြီးတော့ဂျင်းเนี่ยအရန်ဟိုဖြစ်တော့လीဟိုဒီမှာတအား waste ဖြစ်နေတော့အဲ့ဒါလေးတွေကိုတော့ကိုကလည်းလှုပ်ချင်တယ်တိလားတော့တော့ဟိုအမလုပ်တဲ့ ready to eat လေးလည်းဆရာတို့အဲ့လိုစီစဉ်ပေးနိုင်ပို့ပြောမှဟို variety ပေါ့နော်အမအကွက်တစ်မျိုးတည်းဖြစ်နေတာပေါ့အဲ့လိုမျိုးလေးလုပ်ပေးနိုင်တော့ပို့အဆင်ပြေမလားပေါ့အဲ့လိုလေးစဉ်းစားကြည့်ရပါဆရာ
มันแน่ว่าเลสซี่ ready to eat ซะราโอ้บลูမျိုးလဲကျွန်တော်တို့ဒီဒီ pick လောက်တဲ့ဟာမျိုးလားဂျင်ဂျင်းကိုအနှစ်လောက်တဲ့ဟာမျိုးလား pick လဲလောက်တယ်ကျွန်မ pick လဲလောက်တယ်နောက်ပြီးတော့နောက်တစ်ခုကဟိုဟာလေဂျင်းကိုဟိုဟာဟိုဟာပေါ့ယူသဘောမျိုးဒါမဲ့ဟိုဟာသူအဖက်ကလေးပဲဒီတိုင်းဟိုဟာပေါ့ဟိုစားလို့ရအောင်လေအဲ့လို6 ready to eat ပုံစံမျိုးစားလို့ရတဲ့ဟာမျိုးပေါ့ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးလောက်တာဟုတ်ဟုတ်ဟုတ်ကိုကပေးစိုးပါတော့ကြတော့ဆရာတို့ကဟင်းနေပါဒီမှာချက်ဖို့ပို့ပြီးတော့များတယ်လေနော်ဟုတ်ဟုတ်ကျွန်တော်တို့ကအခုအနှစ်ကကြတော့ဘယ်လိုပုံစံလဲဖြစ်သွားမလဲဆိုတော့ဟိုကျွန်တော်တို့ကဂျင်းအနှစ်ကို food safety guideline နဲ့ထုတ်လုပ်တဲ့ဟာပြီးွားရင်ကျွန်တော်တို့လက်ရှိပြုနေတဲ့ packaging process ကိုတော့ကျွန်တော်တို့ပြောပြမယ်ပေါ့နော်ဒါပေမဲ့ဆက်လက်ပြီးထုတ်လုပ်မဲ့သူတွေအနေနဲ့ကိုယ့်ရဲ့ packaging style ကိုယ့်ရဲ့ packaging format ကိုယ့်ရဲ့ branding နဲ့ပြန်သွားလို့ရတယ်ပြောကျင်တာကျွန်တော်တို့အခုဈေးကွက်မှာဂျင်းကဟိုပလင်းလေးနေလာဖန်ပလင်းလေးနေဒါမှမဟုတ်ကိုကဟိုညက်တဲ့အတောင်အနေနဲ့ထုတ်ချင်လာဒါမှမဟုတ်လေဂျပန်မှာတော့များသောအားဖြင့်တော့အဲ့ဒီဟိုညက်တဲ့ဟိုဟာလေပတ်တိုက်ဆင်းလို့အတောင်လေးဟုတ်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 ဆိုတော့အဲ့လိုမျိုးထုတ်လုပ်တဲ့ဟာတွေကတကယ်လို့ဒီ training ပြီးွားတဲ့ခါကျရင်ဟိုဥပမာဆက်လက်ပြီးထုတ်လုပ်မဲ့သူတွေနဲ့ဟုတ်ပြီအဲ့လိုမျိုးတော်ရိုက်စီအတောင်အနေနဲ့ထုတ်လုပ်ချင်တယ်ဈေးကွက်ကိုတစ်ခါတခြား format အနေနဲ့သွားချင်တယ်ဆိုရင်လေကျွန်တော်တို့စီမှာ food technology ဆိုရင်လည်း ready ရှိရမနေပြီးွားရင်တခြားကျွန်တော်တို့ဒီဘက်ကဟို food processing area မနန်းလဲတည်မှာပါဟိုဟုတ်ဟုတ်တည်ပါတယ်ဟာဒီချက်ဟာပုံစံမျိုးရှိရအတွက်ကျွန်တော်တို့က packaging ပုံစံရောပြီးွားရင်တခြား processing line ရောကျွန်တော်တို့ထောက်ပံ့ပေးလို့ရနိုင်တယ်ပေါ့နော်ဟုတ်ဟုတ်ကဲ့ပါဆရာโอเคတော့မနေ့ဟိုဒီနှစ်ခုတည်းတည်းမကဟိုတခြားဟာတွေလာအောင်မလားလို့မေးကြည့်တာပါဆရာဟုတ်တခြားဟာတွေကလည်းဟိုကျွန်တော်ခုနပြောလို့ပေါ့နော်ဒီ product နှစ်ခုတည်းမဟုတ်ဘူးဟိုမနန်း poison ပဲမနန်းရွေးချယ်ခင်ခံလိုက်ရတယ်ပြီးွားရင်ဆက်လက်ထုတ်လုပ်မယ်ဒီ paste အပြင်ကိုဟိုကိုယ့်ရဲ့ own brand အနေနဲ့ဒီလိုမျိုး ready to eat စားလို့ရတယ် gin pickle လေးထပ်ထုတ်ခြင်းလဲဆိုရင်လည်းဒါကျွန်တော်တို့လက်ခံပေးလို့ရပါတယ်လက်ခံကဲပါဟို supporting နေပေးပါမယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာကျေးဇူးပါကျေးဇူးပါဆရာဟုတ်ကဲ့ပါโอเคတခြားဟိုမေးခြင်းနဲ့ဟိုကြရစီအောင်ပြည်ပြပြလာမသိပြဟုတ်ကဲ့အကိုမင်္ဂလာပါညီမကနကောပါကောဟုတ်ကဲ့ဟုတ်မင်္ဂလာပါမြတ်ကျေးဇူးဟုတ်အညီမကဟိုမတို့အခွဲကတောင်းပြီးတွေကိုဘယ်လို edit product တွေထုတ်ဖို့အတွက်တနင်္လာနေ့နဲ့ပေးထားတယ်ပေါ့နော်ဟိုလက်ရှိသူတို့လည်းထုတ်ပြီးရယ်အလက်ရှိထုတ်နေရတော့ဂျင်းရိုးရိုးဒါပြမှာဂျင်းရက်စာဂျင်းကောင်းရှော့ရယ်အဲ့လိုမျိုးလေးတွေထုတ်နေရပေါ့နော်ဟိုဂျင်းစာဒီတွေကိုလည်းဟိုစိတ်ဝင်စားတဲ့အကိုရယ်အဲ့တော့အခုရှိတာကညီမတို့တောင်ကြီးတွေကတောင်ကြီးမျိုးပေါ်မှာဟုတ်ဘူးကိုရယ်အဲ့တော့ကိုရောဖားစီကတော့ထပ်ပန့်ပြီးနေဆိုတော့နေဖွားကြတော့ကိုနေဖွားကြတော့ကျွန်တော်ကိုဟိုအခုညီမတို့လုံနေတဲ့တောင်သူတွေထဲကတကယ်ဟို product ထုတ်လုပ်ချင်တဲ့သူတကယ်လည်းထုတ်လုပ်နိုင်တဲ့ရည်ရှင်ရှိတဲ့သူမျိုးကိုရှောက်ကြည့်လိုက်ပါဆိုတော့ကျွန်တော်ကပြောလို့မီးအလောင်းဆိုပေမဲ့ဟိုကျွန်တော်တို့ကဒီtransportation နဲ့ဒီ accommodation ပေါ့เนาะအဲ့ဒါကိုလည်းကျွန်တော်တို့ထပ်မံပြီးတော့စဉ်းစားပေးပါမယ်တကယ်လိုအပ်တဲ့သူတွေအတွက်ပေါ့เนาะပြောချင်တာကဟိုတောင်ကြီးမှာရှိတဲ့သူတွေအတွက်ကတော့ကျွန်တော်တို့နေဖို့အတွက်တော့မထောက်ပံ့တော့ဘူးပေါ့เนาะပြောချင်တာဒါပေမဲ့တခြားနေရာနေတကယ်လာတက်ချင်တယ်တကယ် product လေးထုတ်လုပ်ချင်တယ်ဆိုသူတွေအတွက်ကတော့ကျွန်တော်တို့စဉ်းစားပေးပါမယ်ခုနနေဖို့နေရာတို့ဟိုသွားဖို့လာဖို့အတွက်တွေပါကျွန်တော်တို့ဟိုစဉ်းစားပေးမယ်ပေါ့เนาะကျွန်တော်တို့ဒီ program လေးမှာတကယ်လိုအပ်တဲ့သူတွေတက်ရောက်သွားနိုင်အောင်ကျွန်တော်တို့စီစဉ်ဆောင်ရွက်ပေးပါမယ်ခင်ဗျဟုတ်ကဲ့ကျွန်တော်ညီမအနေနဲ့အဲ့တောင်သူတွေ information ဖြည့်တဲ့နေရာမှာခက်ခဲရှိရဲဆိုရင်လည်းကျွန်တော်တို့လည်းပြောပါဟိုကျွန်တော်တို့ဒီဘက်ကနေကူညီပေးနိုင်ရဲပေါ့နော် information ဖြည့်တာအစားပေါ့ဟုတ်ဟုတ်ကဲ့ပါကောဟုတ်ဟုတ်ညီမတို့တောင်သူတွေကကျွန်တော်ကတင်းတရားဖတ်မှာနောက်ပြီးကလောဖတ်မှာဆိုပါကျွန်တော်လေးကိုတောင်ကြီးချက်နည်းနည်းဆရာခက်ခဲလေးရှိမှဆိုလို့ဟုတ်ကဲ့ဟုတ်ကျွန်တော်လည်းအဲ့ဒါလေးအစီအစဉ်ရှိပါတယ်ခင်ဗျဒါပေမဲ့ဟိုကျွန်တော်တို့ information release လုပ်တဲ့နေရာမှာတော့ဟိုဒီလိုမျိုး promising တော့မပေးနိုင်ဘူးပေါ့နော်အောက်ဆိုကျွန်တော်တို့ကတောင်ကြီးမှာလုပ်တဲ့အတွက်တောင်ကြီးမှာနေထိုင်တဲ့သူပါမယ်တောင်ကြီးနဲ့အနီးတစ်ဝိုက်မှာနေထိုင်တဲ့သူပါမယ်ခုနလိုမျိုးဝေးလံတဲ့နေရာမှာနေထိုင်တဲ့သူပါမယ်ဆိုတော့ကျွန်တော်တို့ရဲ့လက်ရှိအခြေအနေပုံပြီးပြီးတော့ဟိုကျွန်တော်တို့ဟိုကြည့်ပေးမယ်ပေါ့နော်ကျွန်တော်တို့ဟိုဒီအစီအစဉ်လေးရှိပါတယ်ဆိုတော့ဟိုစိတ်ဝင်စားတဲ့သူတွေကိုဟိုဟာကျွန်တော်တို့နဲ့ဟိုဒီတန်တန်တက်ရောက်ဖို့အတွက် application form လေးဖြည့်ပေးလို့ရပါတယ်ညီမဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကျေးဇူးပါအကောဟုတ်ကဲ့ကျေးဇူးတင်ပါတယ်ညီမဟုတ်ဟုတ်ကဲ့ဟိုတခြားသူတွေရောမိကွန်းလေးတွေရှိကြအောင်လားမသိဘူးဗျဟုတ်
โอเคว่าเสียพงศ์เองโอเคว่าเราจะน้อยไม่สวยกว่าเนาะเช่นไซเดตเอาดูเองจะรู้ยังดีสิ่งนี้มาช่วยมุดว่าก็จะน้อยพิการอะไรบ้างเนาะเนี่ยก็จะร้อนยาวช่วยกันว่าคือว่าเดินทางมาเนาะคือยังน้าเลี้ยวบ่น้าเลี้ยวก็ร้อนน้าบ่าวอะน้าบ่าวช่วยกันตัวเราโอ้ฟงตะลงเนี่ยช่วยเงี้ยเนี่ยด้วยแต่ไม่ใช่อะอุปสรรคเลยเนี่ยโอเคโอเคจนวันนี้เราไปว่าไหมครับเนี่ยโอ้ที่เซสชันนี้ปีว่าเรื่องอะไรจ้าเองจนที่คือ recording เราทำอะไรฮะเลยโอ้แกมีอ่ะจุดอัพโหลดไปไหมบ้างเนาะไอ้เล่นเลยโอ้แกแชร์ไปว่าไหมโอ้เอานี่เดซเซนทับปีอ่ะโอ้ติดมือเชนโอ้ยูจูจีโลไม่ยาวโอ้ส่วนเนาะจนสีพงนับไปจนพงนับไปเลยจนยี่ปีไล่ว่าไหมจนพงนับไปเลยทายายมีเงินไหนมาเลยครับโอเคว่ะโอเคว่ะโอเคว่ะเสียพงษ์ท่านผู้ว่าโอเคว่ะครับเนี่ยโอเคช้าโอเคไม่จริงเลยว่าจริงโอเคครับมาไม่ป่ะจะมาอะไรจริงที่เนี่ยเผื่อยู่ทั้งจริงที่เนี่ยเผื่อยู่จะมาจริงเองที่เนี่ยเก๋นั่นแน่ตีเองวะเนาะไอ้ตัวผู้ชายไปทั้งที่ไอ้ขามาเนี่ยเราหนีไปจากเราดูดีเองวะเนาะแล้วกูจะมาไอ้แบรนด์เนี่ยเราจะมาไม่จริงเนี่ยที่เนี่ยเนี่ยถ้าทั้งที่กูแปลงอะไรเปล่าอีสเปนเนี่ยเลยจะมาหนีไปจากกูชิลงเลยเออว่าบอกจะมาค่ะจริงๆเนี่ยเฉยๆอะไรกูเลยยอมเลยมันน่ะตีบาปาละบ่มันน่ะตีอะไรตัววิตามินดีเนี่ยเนี่ยจะต่ออะไรมากาวตัวโควิดมาไอ้ต่อเลยไอ้นี่ปัญญาของจม้าเราตัวตอดได้ลูกนี่แหละชื่อชื่ออ่ะที่อ่ะแม่ไอ้ဥษาเนี่ยประเดี๋ยวโพดัดฉินน่ะบ่เนาะอ่ะคือตะเกลือไอ้ซิสเตอร์เลี้ยงบ่เนาะโหนี่ปัญญาเลี้ยงตะเกลือย่าเลยส่วนเนาะจม้าแทบพี่ออกโอ้ยเบลูแอดเดลุขึ้นเลยป่ะเนาะโอเคโอเคอ่ะอะไรที่เสร็จใช่ป่ะโอเคใช่โอเคโอ้ญาติอะคือပြောได้หาတော့ကျွန်တော်တို့ဒီအခုထုတ်မဲ့လုပ်မဲ့ training မှာလဲအဓိကတော့ကျွန်တော်တို့ဟို product ထုတ်လုပ်တော့မယ် shelf life ကြာတော့မယ်ဆိုရင်ကျွန်တော်တို့က preservative ဟို technology လေးသုံးရတာရှိတယ်ခုနလိုမျိုး shelf life ကြာချိန်ခံဖို့အတွက် food safety နဲ့အညီပိုးသက်ရတဲ့အပိုင်းတွေပါတယ်ပေါ့နော်ပါတယ်ကျွန်တော်တို့သင်တန်းဟာဒီဘယ်လိုမျိုးဟိုဆက်အကြီးတွေဝယ်ပြီးတော့ဟိုဆက်ကို30 50အကုန်ခံပြီးတော့ပိုးသက်ပါလို့ပြောတဲ့ system မျိုးမဟုတ်ဘူးကျွန်တော်တို့ homemade အနေနဲ့ထုတ်မယ်ဆိုရင်တော့ကျွန်တော်တို့ shelf life တာချေခံဖို့အတွက်ဘယ်လိုပိုးသက်မလဲဆိုတဲ့ဟာကိုဒီလက်ရှိ training မှာသင်ပေးမယ်ပေါ့နော်ဆိုတော့အခုအဲ့ method ကနေတစ်ဆင့်အခုညီမလိုအပ်တဲ့ဒီ recipe development ဟာလေးချသွားတယ်ဆိုရင်လည်းဟိုညီမအတွက်ဟိုလိုအပ်တဲ့နည်းပညာတစ်ခုရောက်ပါမယ်လို့ကျွန်တော်ထင်ပါတယ်ဗျဟုတ်โอเคคิดซุบาเว้ยရှင်โอเคๆอ่ะบลูမျိုးချက်ရမလဲရှင်ဘလူမျိုးလုတ်ရမလဲရှင်ဟုတ်ကဲ့ဘလူမျိုးချောက်ရမလဲလို့ပြောချင်တာโอเคဟုတ်ပါတယ်ရှင်ဟုတ်ဆိုတော့ဟိုကျွန်တော်အခုတက်ရောက်လာတဲ့သူတွေရဲ့ email ကိုပေါ့เนาะကျွန်တော် application form လေးတက်ရောက်ချင်းစီကိုကျွန်တော်ထပ်ပြီးတော့ပို့ပေးပါမယ်ခင်ဗျာโอเคရှင်ဆိုတော့အဲ့ application form လေးကိုဝင်ပြီးတော့ကျွန်တော်တို့အဲ့ထဲမှာတော့ဟိုလက်ရှိဂျင်းထုတ်လုပ်နေတဲ့တောင်တူလာ information အချက်အလက်လေးကျွန်တော်တို့မေးထားတယ်ပေါ့เนาะဆိုတော့အဲ့အထက်လက်လေးတွေကိုအကုန်လုံးဖြည့်ပေးပါကိုလက်ရှိထုတ်လုပ်နေတဲ့ product နဲ့ပတ်သက်ပြီးတော့ဖြည့်ပေးပါเนาะလက်ရှိခုမှာဘလို့အခက်ခဲလေးရှိနေလဲအခက်ခဲလေးတွေကိုဖြည့်ပေးပါခင်ဗျဆိုတော့ဒီအခက်ခဲလေးတွေတွေ့ရမှာကျွန်တော်တို့ကလည်း training မစခင်မှာဒီအခက်ခဲလေးနဲ့ပတ်သက်ပြီးတော့ information စုလို့ရမှာပေါ့เนาะဆိုတော့ဟိုကျွန်တော်အဲ့ application form link လေးကိုအကုန်လုံးကိုထပ်ပြီးတော့ကျွန်တော်ပို့ပေးပါမယ်ခင်ဗျဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်ဟုတ်ကဲ့ကျေးဇူးပါခင်ဗျကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်တခြားမိကုံးလေးရှိကြပါအောင်လားသိခင်ဗျဟုတ်ကဲ့ကောမိကုံးလေးတစ်ခုလာထပ်မေးရှင်းလို့ပါကောဟုတ်ကဲ့ပါညီမမေးပါဟုတ်ဟိုဟာဈေးကွက်ဆက်ဆက်ဖို့ကြည့်လဲပါနေဆိုတော့မေးကောဈေးကွက်ကဒီတွင်ဈေးကွက်ပဲဒီစီတီမတ်တွေနဲ့ချိန်ဖို့လောက်ပဲလားကောအော်ကျွန်တော်တို့ဟုတ်ဟုတ်ဟုတ်ကောဟိုလက်ရှိမှာဟုတ်ဟုတ်ပြောပါခင်ဗျညီမ sorry ပါခင်ဗျပြီးအောင်ပြန်လိုက်ပါဟုတ်ကဲ့ပြောပါခင်ဗျအော်ဟုတ်တောင်သူတွေကတော့လက်ရှိအဟိုဒီကွက်ခါကျတော့သူကပစ္စည်းတွေထုတ်ပြီးတော့မှအရင်ကြီးစိုက်တော့မှပစ္စည်းတွေထုတ်တယ်ကွဲဒါပေမဲ့ဒီကွက်ကျတော့လေနည်းနည်းလေး brand တက်ဆိုတော့နည်းနည်းထုတ်ဖောက်ရခက်တာကြီးပါလိမ့်ရှိရပါတော့အတွေ့အကြုံရပါတော့ဖြင့်အခါကျတော့ဟိုအခုတော့ဒီ impact happen ကုန်ပြီနဲ့တခါလေစီတီမတ်တွေနဲ့အလုံးမို့တွေဖတ်တဲ့ပြင်ပါတော့လုပ်ငန်းရှင်တွေနဲ့အဲဖဲ့ရိတ်အလုံးမို့ထိတ်ပေးဖို့လေရောပါလားကောဟုတ်ကျွန်တော်တို့ဒီခေါင်းစဉ်မှာကတော့ market link ဆိုတာလေးထည့်ထားရပါတော့အဓိကအဖြစ်ဟိုကျွန်တော်တို့အခုထုတ်လုပ်မဲ့ product နှစ်ခုပေါ်မှာဟိုကျွန်တော်တို့ကဒီအစားအသောက်ထောက်ခံချက်
စစ်ဆေးချက်တွေကျွန်တော်လုပ်ခဲ့တယ်ပေါ့နော်ဒီ product နှစ်ခု product development လုပ်ခဲ့ကြအလုံးခဲ့တဲ့2လလောက်ကျွန်တော်တို့လုပ်ခဲ့တဲ့ကကျွန်တော်တို့ shelf life တွေဒီ UMSCCI ရဲ့ FIDS ဆက်ရောမှာကျွန်တော်တို့စမ်းတယ်ပြီးွားရင်ဒီအစားအသောက်ကုန်ထဲမှာပါဝင်တဲ့ဒီ bio နဲ့ပတ်သက်တဲ့ material တွေပေါ့နော်ဘာတွေပါဝင်လဲ shelf life ကဘယ်လောက်ကြာမှာလဲအဲအစားရှိသဖြင့်ကျွန်တော်တို့ကဒီ product development recipe development တွေကိုလုပ်ပြီးတော့မှဒီ training ကိုပို့ချတာဖြစ်တဲ့အတွက်ဟိုကျွန်တော်တို့ယုံကြည်ထားတာလည်းဒီ training ပြီးွားရင်ဒီ product နှစ်ခုဒီဟိုဈေးခွက်ရောက်အောင်ထုတ်လုပ်ဖို့အတွက်ကျွန်တော်တို့အဓိကရည်ရွယ်ချက်ထားတာပေါ့နော်ဆိုတော့ညီမကုနာမေးတဲ့မေးခွန်းအတိုင်းပဲလက်ရှိမှာ impact ပြန်ကုန်အနေနဲ့ဟို market linkage တွေရှိပါတယ်ခုနလိုမျိုးကျွန်တော်တို့ရဲ့ product ဒီလက်ရှိFDA အဆင့်မသွားနိုင်တဲ့တိုင်အောင် SSID certificate ကိုကျွန်တော်တို့ရအောင်ယူမယ်ပြီးွားရင်တခြားဟိုကျွန်တော်တို့ကဟိုဒီ modern trade တခုလည်းမဟုတ်ဘူးเนาะတခြားကျွန်တော်တို့ market access တွေရှိရယ်ရန်ကုန်မြို့တွင်းမှာပဲဖြစ်ဖြစ်တခြားနေရာတွေမှာပေါ့เนาะဆိုတော့အဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ product testing ပုံမူတည်ပြီးတော့ကျွန်တော်တို့ product တွေကိုဟို market ချိန်ပေးသွားမယ်ပေါ့เนาะအဲ့အရာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့မျှဝေပေးသွားမှာပါခင်ဗျာဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဆက်ပါဦးโอเคป่ะครับโอเคติชาอ๋อเมกุนนี่ชื่อจักป่ะครับครับเสียพงจะมาเมยป่ะเมยชื่อว่าครับโอเคกันเมยป่ะครับครับจะมาแล้วผิดจ้าไปแม้หาก็แยกแผ่แผ่พิมพ์ชุยหลุดแต่อภัย2คู่ป่ะเลยวะเนาะโอเคป่ะแล้วเนี่ยซ้าได้ส่งเงินซ้าหลุดแตกออกมั้ยส่วนตะเผ่โหกันเนี่ยหรอตัดยอกหลุดยาตะเล้วะเนาะพี่ซ้อซ้อก็รอดีကျမတို့ data ဖက်ကရွာဖက်ကလာမှာဖြစ်တဲ့အတွက်နေပူစားဖို့ကတော့စစောအဆရာမကြီးအောင်မေးလို့ကျမသဘောပေါက်တယ်ပေါ့နော်ဒါပေမဲ့တစ်ခွဲမှာဘယ်နှယောက်တက်လို့ရမလဲပေါ့ဆရာအဲ့ဒါလေးသိချင်လို့ပါဟုတ်ဟုတ်ကဲ့ဟုတ်ဟိုရက်ဖက် data အဖွဲ့အစည်းတွေအနေနဲ့ကဟိုတစ်ဖွဲ့ကိုအနည်းဆုံး2ယောက်ကနေ3ယောက်လောက်ထိတော့ကျွန်တော်တို့ရှောက်ကြည့်ပါခင်ဗျာကျွန်တော်ဒီလိုမျိုးကျွန်တော် training မှာကဟို training package အနေနဲ့ကျွန်တော်တို့ maximum အယောက်20အထိစဉ်းစားထားပါတယ်ဆိုတော့ဒီထဲမှာမှဟိုရှောက်တဲ့ထဲမှာtraining ကိုကျွန်တော်တို့အဓိကဖြစ်စေချင်တာဒီတိုင်းပဲလာတက်တဲ့သူမျိုးပဲမဖြစ်စေချင်ဘူးပေါ့နော်တကယ်လက်တွေ့ကို training ပြီးွားတဲ့အချိန်မှာထုတ်လုပ်နိုင်တဲ့သူမျိုးပဲကျွန်တော်တို့ဦးစားပေးပြီးတော့ဟိုရွေးချယ်ချင်ပါတယ်ခင်ဗျာဆိုတော့ application ရှောက်တဲ့ဟာကတော့ application ဟိုရှောက်လို့ရပါတယ်ပြီးွားရင်ကျွန်တော်တို့ကထပ်မံပြီးတော့ application ဟို shortlist ပေါ့နော် shortlist ရှိတဲ့သူတွေကိုထပ်မံပြီးကျွန်တော်တို့ဆက်သွယ်ပြီးတော့ဟိုသူတို့ရဲ့ဟို capacity ပေါ့နော်ဟိုတကယ်ထုတ်လုပ်နိုင်စရာရှိမရှိဆိုတဲ့ဟာကိုလည်းကျွန်တော်တို့က sense အောင်ပါပါခင်ဗျာဟုတ်ကဲ့ပါဟုတ်ကျေးဇူးပါအဲ့ဆိုကျွန်မအဲ့ဒါလေး share ပေးချင်လို့ပါဆရာဖုန်းကြီးဟုတ်ပါမနေ့ပါတယ်ခင်ဗျာဟုတ်ကဲ့ပါကျားဟိုဆရာကြီးဆရာမကြီးပေါ့မေးချင်တဲ့မေးခွန်းလေးရှိပါအောင်လားခင်ဗျာဟုတ်ကျွန်တော်မအားမနာပဲမေးလို့ရပါတယ်နော်ဗျာဟုတ်ကဲ့အခုကလေကျမတို့ရဲ့တုံသူအဖွဲ့ထဲမှာပေါ့ဒီထုတ်ကုန်ကျင်းနေပါတဲ့ပြီးတခြားထုတ်ကုန်ပေါ့ဆရာတို့ရဲ့အခုဒီနှစ်ခုတော့မဟုတ်ဘူးပေါ့ဆရာဟုတ်ဒီကိုကျမတို့ SSID မှာတော့မပုံတင်ဖူးဆော့ထားတယ်ပေါ့ဆရာဟုတ်ကဲ့ဒီထုတ်ဒီညဟိုရခဲ့လို့ရှိရင်ကျွန်တော်တို့ဒီစိတ်ခွေအိုဆရာတို့နဲ့ဒီကွာလို့ရနာပါဆက်ဟုတ်ကျွန်တော်တိတ်မရှင်းလိုက်ဘူးဖြစ်သွားပါတယ်ခင်ဗျာကျွန်တော်နည်းနည်းလေးပြန်ပြောပြလို့ရလားမသိဘူးခင်ဗျာဂျင်းထုတ်ကုန်ကတော့မှန်တယ်ဆရာဒီဂျင်းလေးတို့ဂျင်းတစ်ဖက်အရေးတော့မဟုတ်ဘူးပေါ့ဆရာတခြားထုတ်ကုန်ဆိုတော့ကျွန်မတခြားထုတ်ကုန်ကြတော့ကျွန်တော်တို့တွန်ဂျီ SSID မှာကျွန်တော်တို့မပုံတင်ထားတယ်ပေါ့ဆရာဟုတ်ကဲ့ပါခင်ဗျာဆိုတော့မပုံတင်လည်းရပြီဆိုလို့ရှိရင်ကျွန်တော်တို့ဆရာတို့ဟိုအပွဲနဲ့ချိန်ပြင်းဒီစိတ်ခွေအယောက်ကိုကိုနိုင်မဲ့အစီအစဉ်လေးတွေများရှိသလားပေါ့ဆိုဟုတ်ဟုတ်ဟုတ်ဟိုကျွန်တော်တို့ကလေကျွန်တော်တို့ခုနက impact hub ပြန်ကောင်ကဒီ training အပြင်ကို consulting လုပ်ပေးရဆိုတဲ့ဟာလဲကျွန်တော် mention လုပ်ခဲ့ပေါ့နော်ဆိုတော့ဟိုစိတ်ခွေချိန်ဆက်တဲ့အခါမှာတော့ဟိုဥပမာဒီ city map တို့ဟာမျိုးတွေကဟို criteria တွေကတော့အများကြီးရှိရပေါ့နော် product make market ချိန်ဆက်ဖို့အတွက် criteria ဆိုရင်ကျွန်တော်အမှအခုဥပမာ product ဒီSSID certificate နဲ့ရှိအောင်နဲ့မရဘူးခုနကလည်းပြော FDA လိုအပ်တယ်ပြီးွားရင်ဟို factory ရှိရမယ်ဟိုစက်ရုံရှိရမယ်အစားရှိသဖြင့်အဲ့လိုမျိုးအချက်လက်တွေပေါ့နော်ဆိုတော့ကျွန်တော်တို့ဟို ချိတ်ဆက်ဖို့အတွက်တင့်တော်တဲ့နေရာတွေရှိပါတယ်ဟိုကျွန်တော်လက်ရှိမှာဒီမျက်မြင်ပဲရှောင်းနေရတဲ့ modern trade market ရှိတယ်လို့မျိုးကျွန်တော်တို့ online ကနေရှောင်းတဲ့ဟိုဈေးချင်းလို့မျိုးကိုယ့်ရဲ့ product ကိုဟို
live series online เนี่ยยาวเนี่ยเพื่อหัวบ่เนาะกงนี่เลยสิเอ๋มาช่วยดาวนิวจีโร่มิวตัวรู้ส่วนเลยโอ้กงนี่สิเอ๋บ่เนาะส่วนตัวรู้เนี่ยโอ้โปรเจกต์คู่เนี่ยโอ้ตะแก่แคปซิตี้บอมมูดีบิรอทั่วโลกไหนส่วนโอ้เลชิฟูเซฟตี้บลาวที่ผิดเลยบอมมูดีบิรอเราโอ้ถ่ำแม่นบิรออาจารย์ไปบิรอเราฉိတ်ဆက်နိုင်ပါတယ်ခင်ဗျာဟုတ်โอเคပါဆရာကျေးဇူးပါဆရာဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာโอเคโอ้ตะชาวเมกอนเล่ฤทธิ์จะป่าวล่ะไม่ดีครับเนี่ยဟုတ်ကျွန်တော်เมกอนเล่ฤทธิ์မေးလို့ရပါတယ်เนาะအားမနာပါနဲ့ခင်ဗျာတကယ်လို့ဟိုเมกอนကအခုမမေးလိုက်ရဘူးနောက်မှပဲပြန်မေးခြင်းနဲ့ဆိုရင်လည်းဖုန်းဆက်ပြီးတော့မေးလို့ရပါတယ်เนาะခင်ဗျာဟုတ်ဆရာနောက်ဆုံးเมกอนเล่တစ်ခုမေးပါမယ်เนาะဆရာโอเคဟုတ်ကဲ့မေးပါခင်ဗျာโอเคครับเสียรู้ตําแหน่งที่ตั้งเองตะเกลอทุ่งลงในเนี่ยอลาละชื่อไอ้ตัวตัวเล็กๆทุ่งนี่แหละแค่ตัวก็มาทุ่งขึ้นเลยป่ะเนาะแล้วหมดนี่ด้วย food processing ก็เสียรู้คุณดีเนี่ยสรแล้วบลูไตต์မျိုးนี่คุณดีมากเลยเสียอุ้มมาinfrastructure ไม่ป่าว information ตะแต่ละสอบขึ้นป่ะเนาะครับๆเราเล็กๆมาโหลบไปไหนเนี่ย capacity นี้เนี่ยโหအရင်ဆုံး product development အတွက်ဟိုဒီကျွန်တော်တို့အခုတင်ပေးသွားတဲ့ product နှစ်ခုမဟုတ်ပဲထပ်ပြီးတော့ product အစ်စ်ပေါ့နော် product အစ်စ်ထုတ်ချင်နေဆိုရင်လည်းကျွန်တော်တို့ select ရှိမှာ food processing area ပေါ့ခုနလိုမျိုးဟို industry ရဲ့အဆင့်တရောမဟုတ်ဘူးဒါပေမဲ့အားလုံးကြောထုတ်မယ်ဆိုရင် start to add process သွားလို့ရတဲ့ food processing area တချို့ရပေါ့နော်ဒီမှာ chain product နဲ့ပတ်သက်ပြီးတော့ဒီ chainဟို raw material ရနေပြီးတော့ packaging အဆင့်ထိသွားလို့ရတယ် food processing area ရှိတယ်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်တို့ထပ်မံပြီးတော့ဒီ packaging design တွေ logo design တွေ marketing နဲ့ပတ်သက်တဲ့ဟို information တွေကျွန်တော်တို့ထောက်ပံ့ပေးနိုင်တယ်ပြီးတော့အဲ့ marketing မှာလိုအပ်မဲ့ဟို financial ဆိုရင်လည်းဒီကထုတ်လုပ်မဲ့သူတွေအနေနဲ့ဘယ်လောက်ကုန်ကြမယ်ပေါ့နော်ကျွန်တော်တို့က impact hub ပြန်ကုန်တယ်အခုထုတ်လုပ်မဲ့သူတွေအနေနဲ့ထုတ်လုပ်မဲ့သူနဲ့ collaborate လုပ်တာဖြစ်တဲ့အတွက်ဟို collaboration financial support တခုတည်းကျွန်တော်တို့ထောက်ပံ့ပေးဖို့အတွက်တော့ကျွန်တော်စဉ်းစားထားပါတယ်။ပြောချင်တာကproject ထုတ်လုပ်မယ်ဘယ်လောက် percentage က impact hub နေနဲ့ဟို contribute လုပ်ရမယ်ပေါ့နော်ဘယ်လောက် percentage ကဟိုထုတ်လုပ်တဲ့သူတွေအနေနဲ့ပေးဆောင်ရမယ်အစားရှိသဖြင့်ကျွန်တော်မျိုးကျွန်တော်အဲ့လိုမျိုးညှိနှိုင်းမှုတွေလည်းကျွန်တော်လှုပ်ဆောင်သွားလို့ရတယ်ပြီးတော့ထပ်မံပြီးတော့ကျွန်တော်တို့ market links ပေါ့နော် market အနေနဲ့ဟိုကျွန်တော်တို့ impact hub community အနေနဲ့ market reach သွားလို့ရတယ်အဲဟို channel တွေအများကြီးရှိရပေါ့နော်အာကျွန်တော်ခုနကပြောလေ modern trade တွေရှိမယ် online sales market တွေရှိမယ် e-commerce တွေရှိမယ်ပေါ့နော်အစားရှိသဖြင့်ကျွန်တော်ဒီမှာဟို market linkage တွေအများကြီးဟိုရှိပါတယ်ဆိုတော့ကျွန်တော်တို့အဲ့အိုင်းနဲ့လည်းကျွန်တော်ဆက်ဆက်ပေးနိုင်တယ်ပေါ့နော်ခင်ဗျာဟုတ်ဟုတ်ကဲ့ဟုတ်ကျေးဇူးများကျွန်တော်ရေးတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဟိုတခြားမိကုံးလေးရှိပါသေးလားခင်ဗျာဟုတ်အေးဒီဟာလေးအခုမေးချင်တာပါ။ဟုတ်ကဲ့ဟုတ်ကဲ့ပြပါဗျာ။ဟောကကျမကကြောက်ပြောင်းတာမရလေ။ဟုတ်ကဲ့။အဲဆေးရုံကလည်းရှိတယ်။အဲရှိတယ်ဆိုတော့ကျမ browser မှာလည်းပဲစီးကွက်ထဲကိုမှာထည့်နေရေနော်။ထည့်တဲ့အခါမှာဟိုဂျင်းနဲ့ဆွဆွပြောတဲ့ဂျင်းရေခင်းနေတယ်။နောက်ဆွဆွဟာအာလက်နဲ့ပြီးရေပေါ့နော်။အဲတုံးကိုလေအာထုတ်ပြီးတဲ့အခါကျတော့ကျမ preservative ကို short ကျင်တာ။ဟောသူကကျမရေးအတွက်အဓိကထားကျင်တာ။အဲ့လိုနည်းပညာတွေကြတော့အာပုံပုံကျော်လို့ရှိပုံပုံပြကျော်လို့ရှိမှာအာလုပ်ပြီးလို့ရလားဟုတ်ကဲ့ဟုတ်ဟုတ်ကျွန်တော်တို့အခုဒီ product ကနည်းပညာရှိပါတယ်အဲ့ဟာ ਨੇ ပတ်သက်လို့လေဟောဟာ formula လေးရှိတယ်အဲ့တော့ကျွန်မသိကျင်တဲ့ပေါ့နော် formula ကျွန်မရှိမှာရှိတဲ့ formula ရဲ့အဲ့ပေါ့နော်ဟိုပုံပြကျော်လို့အဲ့လိုမျိုးနဲ့ဟိုဆွေးနွေးပြီးတော့လေအကောင်းဆုံးပေါ့ပစ္စည်းတစ်ခုပေါ့အဓိကတော့စားသုံးသူတွေအန္တရာယ်ကင်းစင်ကျင်တယ်ပေါ့နော်အဲ့လိုလေးပြောင်းတော့လုတ်ပြီးလို့ရသလားရှင်ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကျွန်တော်တို့အခုဟို product ထုတ်ထားရဲဆိုတာကလည်းဟိုကျွန်တော်တို့ impact hub ပြန်ကုန်းကဒီ food technologies တွေနဲ့ပူးပေါင်းပြီးတော့ထုတ်ထားတာပေါ့နော်ပြောချင်တာကျွန်တော်တို့ကတော့ technologies လည်းမဟုတ်ဘူးဟိုအစားအသောက်ကိုအမြဲတမ်းထုတ်လုပ်နေရတယ်မဟုတ်လူတွေလည်းမဟုတ်ဘူးကျွန်တော်တို့က community တစ်ခုပဲဆိုတော့ကျွန်တော်တို့ community ထဲမှာခုနအမပြောသလိုမျိုးအစားအသောက်ကိုတကယ်လက်တွေ့ကြဟို technologies ဖြစ်လာတဲ့သူတွေ food technologies တွေရှိရပေါ့နော်ဆိုတော့သူတို့အနေနဲ့ခုန preservative သုံးမယ်ဆိုရင်ဘလောက်လောက်သုံးရင်လူတွေကို
อาฟ้าเช่นนั้นเลยเราภาษาเนี่ยตัวเองที่โปรเจกต์ครัวจะเช็คใครนั่นเลยซาชิจะเป็นตัวเรียกคอนเซอร์เดชันผมมีวิดีโอเลยฉะนั้นที่โปรเจกต์ที่ทุกท่าปะเนาะแล้วคุณอาโอ้ยมาเจอโลมิโอโปรเจกต์กูเปลี่ยนวิดีโอโอ้ recheck โลวิดีโอปะเนาะเปลี่ยนวิดีโอเซนซิฟวิดีโอฉะนั้นเราเปลี่ยนไทม์ไม่บีทุกโลกอย่างไหนมาเลยฉะนั้นเราที่พักกันเลยโอ้ฟูดเทคโนโลยีสินะวอลเลชีอะปะเนาะแล้วโอ้เอร่าฉะนั้นเราพักกันวิดีโอคุณยีไปไหนเลยอย่างที่คุณได้มาบ้าอะไรแบบโอเคคุณยีโอเคจนเรา PowerPoint เรียวเลยโอ้แทบปีรอแล้วคุณได้ยาวตาเลยดูดิได้ยาวเช่นสิ่งจนเราเหนียวปีว่ามาเว้ยคุณเนี่ยฮ่าฮ่าสรุปตะเกลุว่าบนนั้นแทบไม่ปีรอตีจนาลีเชียนเลยจนเราเชื่อมีมีรู้ยาวอะไรคุณเนี่ยฮ่าฮ่าติชามีจินเนี่ยฮ่าเชื่อรู้เชื่อมาลีชีจ่าดีลำดีคุณเนี่ยโอเคโอเคมันแนบเยอะมากเนี่ยจนเราดีมาว่าเลยมันแนนี่แบบเช่นเดียวมันแนมันแนลูกไปขอเนี่ยบ่นะถ้าเกิดลูกขอไปเนี่ยจนเราคนเราไปบ้างเนี่ยโอเคป่ะว่าแนว่ามึงทำมาโอเคป่ะมาเราเตาดีมาเราดีเนี่ยบ่เนาะเนี่ยอันนี้จะมาเข้าลูกเลยมองใส่ลูกเลยร้องคงฟ้าเนี่ยแต่เนี่ยใส่เวลาอย่างบ่เนาะจริงมาเลยจะมาแม้ใช่สิว่าจะกันจะไปกันไหนนี่ส่วนเราสุดๆที่ลงไหนเนี่ยคือจะแทบจะแล้วเลยอันนั้นที่เนี่ยอะไรจะดาวน์โหลดเขาจะแล้วเราจะลิ้นในงานที่เข้ามาอยากเอ๊ะจะมากะได้เจอมาเนี่ยอยากคุณลุงยูคุณพูดที่นี่ไปไม่ยากสิออฟจาวานี่เนี่ยอยากจะได้คุณนะย้อนไหนครับโอเคมาดีคุณอยากติดโอเคว่าเออๆมาโอ้ดีเมกุนเลียจ้าเหรอเลยจนเราโอ้พี่อามาเราเนเน่เราขัดเดบอนอ่ะเบอร์จนาโอ้ดีคุณยี่เลียจ้าเหรอจนเราอ่ะดูเนเน่ลีกันตาถ่ายบอนอ่ะคุณน่าเลยดูยังเนสเซเวกันตาอะไรอยู่เจ้าก้าจนเราว่าดูเนเน่ลีเนี่ยโปรเทตเตียวตั้งหลายเตียวชิ้นสีได้หมดแต่แกทั่วโลกมูนี่เส้นเส้นเส้นของตีว่าเสียเจเน่บอนอ่ะไอ้เจ้าเลยจนเราดูเนสูโกไปจนเราขอไล่ดาวะสรุปအခုမနေ့မေးတဲ့မိကုံရဆိုရင်ကျွန်တော်ရဲ့အခု Impact Hub ကဒီဒီ training program တခုတည်းမဟုတ်ပါဘူးခင်ဗျကျွန်တော်တို့တောင်ကြီးမှာလည်းဟိုဟိုရှေ့နှစ်တကလည်းကျွန်တော်တို့အခုလိုမျိုးတောင်သူတွေအတွက်ရောလုပ်ငန်းရှင်တွေအတွက်ရော program တွေ training program တွေ business development program တွေအများကြီးလုပ်ခဲ့တာတွေရှိရပေါ့နော်ဆက်လက်ပြီးတော့လည်းကျွန်တော်တို့ဟိုလာမယ့်လမှာတော့ကျွန်တော်တို့ program အသစ်တွေ announcement လုပ်မယ့်ဟာတွေရှိပါတယ်ဆိုတော့so ဒီ program အတွက်လည်းမရှောက်ကြည့်လိုက်ပါကျွန်တော်မရှောက်နဲ့လို့ပြောတာမဟုတ်ဘူးတကယ်လို့ရွေးချယ်မခံလိုက်ရသည်ရှိတော့ဟိုကျွန်တော်တို့စီမှာအမှားရဲ့ data ရှိပြီးသားပေါ့နော်အမှားရဲ့အချက်လက်ရှိပြီးသားဖြစ်တဲ့အတွက်နောက်လာမယ့် program တွေမှာကျွန်တော်တို့ကဟိုအမှားနဲ့ကိုက်ညီမဲ့ program တွေကိုကျွန်တော်တို့ညှဝေသွားမှာပေါ့နော်ဆိုတော့ information တွေညှဝေသွားမှာပါဆိုတော့ဟိုခုနကမိကွန်းလေးပြန်ဖြေရရင်တော့ဟိုရှောက်ကြည့်လိုက်ပါခင်ဗျအဲဆိုတော့ဒါကိုကလည်း product ထုတ်လုပ်နေတယ်သူလည်းမဟုတ်ဘူး observer အနေနဲ့တက်ချင်တယ်ဆိုရင်တော့ဟိုဘယ်လိုဖြစ်နိုင်လဲဆိုရင်တော့တကယ်ထုတ်လုပ်နေတဲ့သူတွေကိုအခွင့်အရေးလေးတစ်ခုလောက်တော့ပေးလိုက်ပါတော့ကျွန်တော်အဲ့လိုမျိုးလေးပဲတောင်းဆိုချင်ပါတယ်ခင်ဗျတကယ်တော့ကိုမရခဲ့သေးတော့ပေါ့နော်ခင်ဗျဟုတ်ဟုတ်ကဲ့ပါအတူတူတင်ပါလေကျမလည်းဟိုအဲ့လိုဖြစ်တော့လည်းအားနာတော့နော်တကယ်ပြည့်ပြည့်လူလည်းစားပြီးစပြီးပါလေဟုတ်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 ကျေးဇူးတင်ပါတယ်။ဟုတ်ဒီချိန်မှာလည်းလုံးချင်နေဆိုတော့ဟိုတော့မန်ဒီလာချင်နေနေနဲ့လာ။ဟုတ်ကဲ့ပါမနေ။ဟုတ်ဒါပေမဲ့ဟိုရှောက်ပြအောင်တော့ရှောက်လိုက်ပါနော်ခင်ဗျာ။ဟုတ်ကဲ့။တောက်တော့ရှောက်ထားပါလေခင်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့တင်ပါတယ်။ဟုတ်ဟုတ်။ဟိုတခြားအကူရီမရီမိကွန်းလေးရှိပါသေးလားခင်ဗျာ။ဒီဟာအကိုရောင်းဟာထွန်းလာအကိုမိကွန်းမေးချင်တာလားမသိအကိုအာမနာနဲ့တော့ခင်ဗျာအဲဆိုကင်မရာအော့တာအကိုနည်းနည်းကြာနေပြီဆိုတော့ဟုတ်ရပါတော့ကိုနာတိချင်တာရှင်မေးလို့ရပါတယ်ကိုနာရင်အာမနာပါနဲ့တော့ကိုယူဝေထောင်းလို့ပါတော့ကိုယူဝေထောင်းပါကျွန်တော်လည်းတိချင်တဲ့ဘက်တရီစံသမားတကညာက
จนเราติดมิจฉาวิชาเด็กเนี่ยครับจริงเนี่ยแต่เดี๋ยวจะเอาเสื้อมาใส่ไว้เลยโอเคโอเคผมจะเอาใส่เลสใส่มาเลยเอาใส่เลสใส่มาเลยโอเคโอเคโอเค so กูนี่เนี่ยจะเอาแต่แกชาวเดนเนี่ยบ่เนาะชาวเดนเนี่ยแต่แกลูกกูว่าบ่เนาะဟိုကျွန်တော်ကျွန်တော်တို့ဒီအခုနားလိုမျိုး Google Form တွေပါတယ်ဖြည့်ဖို့အတွက်အခက်အခဲရှိရဆိုရင်ကျွန်တော်ဖုန်းနံပါတ်လေးကျွန်တော်ပေးထားပါတယ်ကျွန်တော်ဖုန်းဆက်လိုက်ကျွန်တော်ဒီဘက် team ကနေပြီးတော့ကိုယ့်ရဲ့အချက်လက်တွေကိုကျွန်တော်ဘက်ကပဲကူညီပြီးတော့ဖြည့်ပေးမယ်ပေါ့နော်အဲဆိုတော့အဓိကဒီ program လေးကကျွန်တော်တို့အဓိက focus ထားတာပေါ့နော်အဓိကပေးချင်တာဒီဂျင်းကိုပဲအများနဲ့စိုက်နေတဲ့တောင်သူတွေပေါ့နော်ဟောဂျင်းစေးကွက်ကဟိုကိုယ်လည်းသိပါတယ်အခုတောင်ကြီးတို့မှာတောင်ကြီးပင်တရရက်ဆောက်စိုက်ကြရဲတကယ်ဈေးကွက်က1200လောက်ပဲရှိရဲဒါပေမဲ့ရန်ကုန်ဈေးကွက်ကတမျိုး product ထုတ်လို့လိုက်ရင်ကျွန်တော်တို့ခုနကလိုမျိုး value added product ထုတ်လို့လိုက်ရင်ဈေးက2ဆ3ဆလောက်တက်သွားတယ်အခုကျွန်တော်စုံစမ်းပြရတော့ဂျင်းက1000 1200ကျားလောက်ပဲရတယ်ပေါ့နော်တပိတ်တာဟုတ်အဲ champion နဲ့တောင်ပိုင်းမှာဒါပေမဲ့ရန်ကုန်ဈေးကွက်မှာဟို1500နဲ့1800ကျားလောက်ရှိရဲဒါပေမဲ့အခုကျွန်တော်တို့လက်ရှိ value added product လုတ်လိုက်ပြီဆိုရင်ဈေးကကျွန်တော်တို့အနည်းဆုံး2500 3000 baseline ပေါ့เนาะအနည်းဆုံးကျွန်တော်တို့ဈေးအလောက်လောက်ရတယ်ဆိုတော့အဲ့လိုမျိုးဟိုတောင်သူတွေနေနဲ့အမြဲတမ်း site ပြီးဆို site တဲ့ဟာကိုရောင်းဆိုတာထက်ဆိုင်ရင်ဒီလိုမျိုးဟို waste ဖြစ်နိုင်တဲ့ ginger တွေတကယ်ကောင်းတဲ့ ginger တွေကိုဈေးနည်းနည်းလေးနဲ့ရောင်းလိုက်ရမှာထက်ဆိုင်ရင်ဒီလိုမျိုး value added product တွေကိုလို့နေနဲ့homemade ထုတ်လို့ရနိုင်တယ်ပေါ့နော်အိမ်မှာပဲပြုလုပ်ရလို့ရနိုင်တယ်ဆိုကျွန်တော်တို့အတွက်ဒီ program လေးကအကျန်းကိုတန်ဖိုးရှိပါတယ်ခင်ဗျာဟုတ်ဒီကဲဟုတ်ကဲ့ပါဒီကြောင့်မလေးဒီဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်လောက်ဘူးတယ်ကျွန်တော်လောက်ဘူးတယ်ဗျာကျင်းမောင်းလေကျင်းမောင်းဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကျင်းမောင်းမောင်းပါနော်ကျွန်တော်ကျင်းတန်းစင်းတယ်တန်းစင်းပြီးရင်အချော်လုပ်တယ်ပြီးရင်အမောင်းရံလို့လောက်ပြောနော်ခင်ဗျာโอเคถ้าจนเอาลงไปหมู่บ่จนเยเมสเสจเดียวสิมาจนเอาลงไปแล้วบ่จนเมสเสจก็รอมลิชาก็มลิชาก็เมสเสจบ่เนาะบ่เนาะโอเคโอเคมลิชาเมสเสจตัวเยโปรเจกต์ก็จนตัวถอลงนี่ล่ะจนตื่นจ่ายอ่ะล่ะบ่โอเคอะมองถอลงนี่โอเคแล้วจนกูเตียนแล้วมาถอดอยู่ตู้ซิมาลงกูได้ไอ้ที่ปัญญานี่ก็จนย่าล่ะบ่กูไอ้ที่จนอะมองลงอ่ะบ่โอเคฮะๆကျွန်တော်တို့ဒီ product တွေမထုတ်လုပ်ခင်မှာအဲ့ဂျင်းအမုံကလည်းကျွန်တော်တို့ထုတ်လုပ်မလားဆိုပြီးတော့ဈေးကွက် research ကိုကျွန်တော်တို့ရှာလိုက်သေးရပေါ့နော်ဒါပေမဲ့မြန်မာနိုင်ငံအနေထားအရဂျင်းအမုံကိုတကယ်သုံးတဲ့ဟို market ကနည်းတယ်ဗျဟိုဈေးကလည်းအင်းချက်တော့မယ်ဆိုဂျင်းအနှစ်လောက်ပဲကောက်ထည့်လိုက်တာပေါ့နော်ဂျင်းအမုံကိုတိတ်မသုံးနိုင်ငံခြားပြည်ပဲသုံးရင်သုံးပါဘူးဂျင်းတွေဟုတ်ကဲ့ဂျင်းဟိုကတော့မချင်းနေဘူးဗျဒီအမုံကရဒီငန်းချပုံမှာပဲရရင်ဒီတော့ဒီအမောကတော့ဘယ်လိုမျိုးလုပ်တော့ရမှာမဟုတ်ဘူးဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့အခုတော့နေနေကျွန်တော်တို့ပူပေါင်းပြီးကျွန်တော်ကနေဒီတော့မှာထုတ်ကုန်နေချနိုင်နေတယ်ဗျာဟုတ်ဒီကုန်ကျန်းကျွန်တော်လုပ်ပြီးနေတော့ဘောနော်ခုနော်ကုန်ကျန်းနဲ့အခုတော့မစ်စနစ်နဲ့ပုံမှာဒီကျွန်မဖြန်ပို့စင်းကျွန်တော်ကတောင်းဝန်ခံတောင်းဝန်ယူပြီးကျွန်တော်ထုတ်ကုန်ထုတ်ပြီးနေတော့အခုတော့မစ်စနစ်နဲ့ဟုတ်ကဲ့မလားဟုတ်ကဲ့ပါဟုတ်ကဲ့ပါလုံရှင်းနေစုပြီးနေကြကျွန်တော်ကအခုလိုစီတော့ထောက်ပြီးတော့တွင်းနေတာပေါ့ပြောလို့ပြောချင်အဲ့လိုမျိုးတော့တွင်းနေမှလည်းပြောဟုတ်ကဲ့ပါအခုဟုတ်ကဲ့ဖြစ်အောင်ရှောက်လိုက်ပါနော်ခင်ဗျာဟုတ်ဟုတ်ကဲ့ပါဆရာဖုန်းကြီးအဲ့ကိုရဝေထွန်းအတွက်ကိုကျွန်တော်ဟိုပြီးခဲ့တဲ့နှစ်ရက်ကပဲဖောင်းဖြည့်ပြီးတော့ရှောက်ထားပြီးပါတယ်ဆရာဖုန်းဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာနားပေါင်ကအကျဉ်းဆိုင်နေတဲ့ကလေးတွေပေါ့နော်သူတို့လည်းကျွန်တော်ရှောက်ထားပြီးတယ်ဆရာဖုန်းကျွန်တော်ဒီပေါင်း9ရက်ကျွန်တော်ရှောက်ထားပြီးတယ်ဆရာဖုန်းโอเคเจซุนายติมาเรแมคเคนติโอเคบายบายมาเรครับครับสรเอาตะชาโหเมกุเมจินเนี่ยตัวนี้ชื่อบาได้ล่ะครับครับก็เบรอว่าพ่อก็บลูชื่ออ่ะจ้ะอินชื่อชะไปอ่ะอ่ะจังฉันว่าเลยดีอินฟอร์เมชั่นเซสชั่นนี้พี่ว่าเองดีโหอม่าญาติรู้อม่ารู้โหอกูรู้สีโหเราโหไอ้ฟองนี้ปู่ไล่มั้ยป่ะเนาะว่าลิงก์เลยป่ะลิงก์นี้โหทอดพี่รอဖုန်းထဲရနေပဲဖြစ်ဖြစ်ကွန်ပျူတာကနေပဲဖြစ်ဖြစ်ဟိုအလွယ်တကူဖြည့်လို့ရတယ်ပေါ့နော်ဟုတ်တကယ်လို့အဲ့ဖြည့်တဲ့ဟာမှာပဲတကယ်လို့အဆင်မပြေဘူးအခက်ခဲရှိရဆိုရင်ဖုန်းဆက်လိုက်ပါခင်ဗျကျွန်တော်ဒီဘက်ကနေပြီးတော့ဟိုဖုန်းကောနဲ့ပဲဖြစ်ဖြစ်ဟိုခေါ်ပြီးတော့ပေါ့နော်ကျွန်တော်ဖြည့်ပေးပါမယ်ဟုတ်โอเคရှိ
ฮะชามีกงเลยสิบาทเดียวนะฮะก็เลยก็ค่ะนี่ยังมันไม่คุ้นเท่ากับกูจริงๆเดียวนี้สิบาทแน่นอนกูจะยังกงมาทั้งไงอะทั้งเสียป่าวอยู่ตัวเล็กกูรอที่กู processing area เลยสิเอซูโร่เดี๋ยวกูรอจริงจ่าเลยเลยเสียงยามารู้เช่นยามารู้โอเคมาเช่นต้องตัวยังไงอะเราเสียกูโอ้โหไอ้รอกูเจอแล้วที่ฉันที่ทำมาเนี่ยหาจะง่ายไอ้ตรงนี้เนี่ยเปล่ากันกูเลยเดี๋ยวลุ้นเลยใช่ไหมมาตั้งดีๆเนี่ยใช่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 โอ้ดีดียูโรเต็มโปรแกรมโซเร่ฮาลีบาสรเอาจนเราดีเมื่อไหร่คู่ตองดูเรียสีกว่าเนี่ยเป็นรูเชสเซลุยามเลยโอ้เจ้าก็มาเลยดีจีนสีกว่ากาชีเอปอนะสรเอาจนเราจนเราเลชีมาเก็ตลิงก์เชียจนเราฟารีเชสเซนนายเลยสรอะไรจนเราทับยี่รอโอ้เสร็จด้วยเบบ้าไหมคุณยาดีโปรแกรมลิทคู่แบบฮาวบอนะโอเคปะก็คือจะมาเลยใช่อ๋อมาพี่ว่าดูก่อนเมื่อวันเช้าเนี่ยมาหูละเพ็ดตามดูเลยสิเอ๋กูละเพ็ดเซนละเพ็ดสุละเพ็ดชาวพื้นที่ส่งสิเอ๋กูละเพ็ดตามดูอย่างเลยที่เอาดีอ่ะงานเจอสิเอ๋กูอ๋อโอเคป่ะเนี่ยอ๋อคือเบย์มาเลยไม่ดีคุณเนี่ยเมื่อก็เมื่อก็เหรอที่เราเห็นเขามาเลยกูโอเคเมื่อก็เมื่อรู้เพ็ดก็มารู้ที่ดาวเพจยาที่ฉันพี่ตามไปมาชีเอชแล้วเพจทบทีตามดูดีคุณดีเนี่ยบ่เนาะทบทีอะไรวันเนเน่สิกว่าการทบทีอะที่สิกว่าลินเนตูคุณดีดานับเราตัวไปที่ดีเลยยาดีดาสัวโอเคทบทีอะไรคุณดีเลยก่อนเดี๋ยวเราคุณทบทีโลชั่นเนี่ยส่วนเนี่ยมาลงว่าคุณติดตามเนี่ยที่ดีเนี่ยใช้ดีเลยอะไรบ่เนาะก่อนโอเคป่ะทีนี้เนาะแล้วเพจก็เลยเนี่ยมาที่ปีย่างชอบปีนี้เองแต่เราจริงๆเนี่ยที่ปีย่าได้หามาลงเช่นนั้นนี่มาลงสินะที่ปีแล้วแม่ย่าหาได้ถึงใส่ตังค์ไปเลยชิบะได้ก็โอเคป่ะโอเคป่ะเนี่ยครับจะเนาะใช้เสพไปไหนไม่ถึงมาเลยคุณเนี่ยสรุปดีโปรแกรมนี้เนี่ยมาใส่ไปแม่จะเนาะทับปีแล้วโอ้ยามาสีก็ทับปีรีชาร์ลไปบ้างคุณเนี่ยโอเคที่สุดง่ายจะมาได้ก็เจสุจะมาได้คุณเนี่ยครับที่ทางตังค์ดีเป็นตัวโทรแบบนี้ก็โอเคโอเค20กว่าเนี่ยรีเซนต์ออกทาลิไปบาร์เนี่ยหอบมีรู้อยากบาร์ครับเนี่ยโอเคบาร์เซโอเคจนเราดาบาร์เซวันนั้นจนเราจะเราดีจนเราใน20กว่าเนาะจนเราจะดีมีดาฟอนเดชั่นเนาะดีเป็นสตูดิโอเนี่ยประเทศบีมาจนเราดีฟังจีขึ้นมาไปไอ้สั่นเนี่ยได้ไอ้ชีเลยบ่เนาะတော်ဒီတောင်းကိုဒီပြည့်ရမယ်လို့လည်းမျောလင်းနေပေါ့เนาะအရင်မျောလင်းတယ်အခုကျွန်တော်တို့ဘက်မှာဒီတောင်းဟောဒီနောင်ကားရဲ့ဒီနောက်နောက်မှာပေါ့เนาะနောက်မှာကျွန်တော်တို့ဒီနေ့မှာစားဆိုင်တာပေါ့ဆရာเนาะဒီနေ့မှာဟာအီကဟိုပေါ့ဖိုက်ပက်တာချင်းကကျွန်တော် 5,000 ကျော်နဲ့ချက်တော့ဟော6,000မှာရှိတယ်ပေါ့เนาะဒီမှာစားဆိုင်တယ်ပေါ့အဓိကကျွန်တော်အဓိကလောက်ရတဲ့အားကျွန်တော်ဒီพอดีเล็กกว่าชิกเสร็จไปได้อปายบ่เนาะไอ้ดิหาแล้วป่าได้พี่น้องแล้วคุณน่ะดิเสียก็ได้ดิดาวาลูแอดดิสอปายบ่เนาะพี่น้องแล้วจนกูกูไหนอ่ะแล้วดิยัดซอกเพิ่มมาสิอปายเอาลูชิกใส่ได้มาได้สิบ่เนาะโอเคป่ะครับเนาะโหอซ่านี่ซ่าได้ล่ะบ่เนาะดิซ่านี่ซ่าได้พี่น้องดิเซกเวทมาร์เก็ตဖြစ်ได้พี่น้องมายันเซฟวินซ่าได้บ่เนาะพี่น้องแล้วดิดิอย่ารู้ดิเจอได้ดินั่นมาบ่เนาะดิจินดา value added อะคือบ่เนาะดิ market แลป่าได้บ่เนาะถ้าประชาบาป่าได้แลบ่เนาะอะล่ะติชินะบ่เนี่ยเนาะอ๋อยูยีได้คํามาบ่เนาะคือเราจะไปมาดิแชมเปี้ยนเนี่ยตองป้ายมาเราจะอูเตชื่อได้บ่เนาะอูเตชื่อได้บ่เนาะสเควนเนี่ยซิมเปียอ่ะเบลูจินเนี่ยบ่เนาะเบลูจินอูซาแลอะไรแลติชินะโอเคดีอดิกตินจาเป้แม่หามาเราเราโห raw material โกဟုတ်ပါတော့เนาะစနစ်ကြကြဟိုဆက်လက်တင်လုပ်တဲ့ process တွေပါပါတယ်ပြောချင်တာဒီ research ဆာပေးရကျွန်တော်တို့ချင်းပြည်နယ်အောက်ချင်းပြည်နယ်မှာ sorry ချင်းပြည်နယ်မှာကျွန်တော်တို့ချင်းကခုနအဝါတွေ့ရချင်းအစိမ့်ထွက်တဲ့ဟာတွေတွေ့ရပေါ့เนาะဆိုတော့အဲ့ဒီထဲမှာမှကျွန်တော်တို့ဒီဖက်မှာ value added လုပ်တဲ့အခါမှာဟိုချင်းအဝါဆိုရင်အနက်အရသာဘယ်လောက်ပြည့်စုံလဲချင်းအစိမ့်ဆိုရင်အနက်အရသာဘယ်လောက်ပြည့်စုံလဲဆိုတော့
โออินดิเคเตอร์ลีจันนโรชิบิตาบาบะไอ้เทียมาคือเต็นเน่ปูชามาเราจันนโรมหูจันนว่าฟัซิลิเตย์เราเป็นไหมจันนว่าป่าวเป็นไหมบ้างเนาะเต็นเน่ปูชาไหมโอเสียมาเรชิบาร์เลยส่วนตัวนี้เนี่ยจันนโรว่าคุณน่าเลี้ยงเช่นปีเนี่ยดาวไอ้มาช่วยเด็กคุณน่าจีนว่าเซนโอบีวายจะชาจีนมิวซานมิวตอมมิวลาโกเทสติ้งเราปีรอมาก้องซงผิดเดชิมิวซาตะคู่ก็ย้วยเฉยပြီးတော့ကျွန်တော်တို့ကထုတ်လုပ်ထားပါဘောเนาะအဲ့ဒါကိုပဲကျွန်တော်တို့ထပ်ပြီးတော့ဒီ testing တွေကျွန်တော်တို့ထပ်လုပ်ပါတယ်ကျွန်တော်တို့အရာအနဲ့အရာသာအာပြီးဝင် chef light တာရှေ့ခတ်မှုအစားရှိတဲ့ဖြင့်အဲ့လိုမျိုးအစင်းစင်းကိုကျွန်တော်တို့ဟိုပြုလုပ်ပြီးတော့มาဒီ training ကိုပို့ချတာဘောเนาะဒီ training မှာလည်းကျွန်တော်တို့ပြုလုပ်ခဲ့တဲ့အစင်းစင်းရဲ့ဟိုရလက်တွေဘယ်လိုထိမ့်သိမ့်ရမလဲဘယ်လိုထိမ့်သိမ့်ရမူပေါက်နိုင်လဲဘယ်လိုထိမ့်သိမ့်ရတာရှေ့ခတ်နိုင်လဲအစားရှိတဲ့ဖြင့်ဒီ technology based knowledge တွေကိုကျွန်တော်တို့အဓိက sharing လုပ်ပေးသွားမှာပေါ့နော်ဟုတ်ဒါဒီပါဆရာကျွန်တော်လည်းပါပြင်ပြီးပြီပေါ့ဆရာနော်ဟုတ်ဟုတ်ဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့တခြားဝမိကွန်းလေးတွေရှိကြပါဦးမလားမသိခင်ဗျာโอเคဆိုရင်မေကွန်းတွေလည်းမရှိတော့ဘူးဆိုရင်တော့ကျွန်တော်ဒီ session လေးကိုအဆုံးသတ်လိုက်ပါမယ်တကယ်လို့ပြီးတော့မှပဲမေကွန်းလေးတွေပေါ်လာတယ်ဆိုရင်လည်းကျွန်တော်ဟိုဟောပါဘောเนาะဟိုဖုန်းဆက်ပြီးလည်းမေးလို့ရပါတယ် email လေးကနေတစင်းလည်းမေးလို့ရပါတယ်ဆိုတော့အခုတက်ရောက်တဲ့သူတွေတယောက်ချင်းစီကိုကျွန်တော်ခုန PowerPoint ရောဒီ application form ရောပေါ့เนาะနှစ်ခုလုံးကျွန်တော်ထပ်ပြီးတော့ပို့ပေးလိုက်ပါမယ်ခင်ဗျာဆိုတော့ဒီနေ့အချိန်ပေးရအားလုံးကျေးဇူးတင်ပါတယ်ခင်ဗျာจิซูบาเสียจิซูบาเสียฮะจิซูบาเสียจิซูบาฮะนามากันเตชะมาบาเสียฮะโอ้โกซูเมียนโกเมียนโอเคโกซูเมียนมีจินน่ะเปียชีลาไม่ดีครับเนี่ยโกเรซันเลยတွေ့လို့ပါย่าပါတယ်เนาะโกเมလို့ย่าပါတယ်ကိုမြူလေတော့ဖြစ်နေခင်ဗျာတော့မှားပြီးတော့ထောင်လိုက်တာလားမသိဘူးဟုတ်ဟုတ်ကဲ့ဗျာโอเคဆရာဆရာကိုဘုန်းနာတော့ဟုတ်ကဲ့ကျွန်တော်ကဒီโอเคအခုဟုတ် line လေးတိတ်မကောင်းဒီ yesop ကရွှေကျင်းစိတောင်သူခွဲဆိုမှကျွန်တော်တို့တောင်သူခွဲလေးရှိပါတယ်ဗျ။အဲ GB နဲ့စနေနဲ့စိတ်နဲ့တော့80လောက်ရှိပါတယ်။တော့ဇက်တော့ကျွန်တော်တို့ဒီတူချင်းယူချင်းပဲ။လက်ဒါလေးစမ်းလို့ထားတာရှိပါတယ်ဗျ။ဒီမှာကျွန်တော်တို့ဒီဟိုဖလုတ်ခွဲမှပုံတယ်လေးလက်တင်ထားဒါလေးတော့ရှိပါတယ်ဗျ။ဟုတ်။အဲ့တင်ထားစာလေးလည်းရှိပြီ။ဟုတ်။ဟုတ်ကဲ့။ဒါမှချင်းဆိုလေးချော်လေးလည်းလုပ်ပါတယ်ဗျ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ချင်းတန်လေးချော်လေးပေါ့။ဟုတ်။အဲ့ဒါလည်းကျွန်တော်တို့စမ်းလို့ထားပါတယ်ဗျ။ဟိုဒီရှာတို့ဒီကျင်းတီးရဲ့ကျင်းအနည်းတင်တန်းလေးလက်ကျွန်တော်တို့စိတ်ဝင်စားပါတယ်။ဒီမှာ sequence လေးရှာလို့အမျိုးချိန်ဆက်ပြမယ်ဆိုရင်ကျွန်တော်တို့တောင်းတတော့ပြီးမှအဆင်ပြေပေါ့နော်။ဟုတ်ကဲ့ပါ။ technical ကျင်းစီလေးဟောကျင်းစီလေးတအားပေါ်ကကြတော့ဟိုကျွန်တော်တောင်းတူလေးလက်ဟိုဒီနည်းနည်းအခက်တွေ့ရအောင်နော်။ဟုတ်ကဲ့ပါခင်ဗျာ။ဥကိုထင်ပါရင်နော်။ဥကိုစုံမြအောင်ဟုတ်ပါတယ်ဗျ။ဟုတ်တယ်ဗျ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဥကိုတို့ကကျွန်တော်တို့ research တုန်းကလည်းဟိုကူညီပေးခဲ့ရပေါ့နော်အများကြီးဆိုတော့ဟိုကျေးဇူးပါခင်ဗျာဟုတ်ကျွန်တော်တကယ် reach out လုပ်တဲ့အထက်မှာလည်းဥကိုတို့လို့အဖွဲ့အစည်းတွေပါပါတယ်ခင်ဗျာအဓိကတောင်းသူတွေရင်းထုတ်လုပ်နေတဲ့သူတွေဖြစ်တဲ့အတွက်လေဟုတ်ကျွန်တော်တို့အဓိကဟိုစဉ်းစားပေးပါမယ်ခင်ဗျာဟုတ် application လေးရော6ပြီးသွားပြီလားခင်ဗျာအခက်ခဲများရှိပါလားဟုတ်အဲ့ဒီတော့ကျွန်တော်ဖုန်းနဲ့ LAN short လိုက်တယ်ဗျာဟုတ်ဟုတ်ဟုတ် short တော့ short လိုက်တယ်ကျွန်တော်ဖက်ကအကြံနေသေးတယ်ဒီနေ့ဒါလို့ shocking လုံးမယ်ဟုတ်ကဲ့ဟုတ်ကဲ့အခက်ခဲရှိရင်ကျွန်တော်စီပဲဖြစ်ဖြစ်ဖုံးဆက်လိုက်ပါနော်ခင်ဗျာကျွန်တော်ကူညီပေးပါမယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ဟုတ်အဲ့ဆိုရင်ကျွန်တော်တို့ဟိုနောက်မှပဲပြန်ဆောင်ကြပါမယ်နော်ခင်ဗျာဟုတ်ချလိုက်ပါပြီ